ဒီနေ့ကျွန်တော်တို့ရဲ့ဒီဝမ်ဆက်လေးပါရှင့်ဒီဝမ်ဆက်လေးဆိုရင်လည်းအန်ဒီဝမ်ဆက်သားဆက်လေးသုံးမျိုးချုပ်ပေးထားပါတယ်အင်ဂျီဒီဇိုင်းလေးကိုကျွန်တော်တို့ကဒီလိုမျိုးလေဘင်းလေးရောင်လေးနဲ့ရေကူးတောက်ပုံစံလေးနဲ့ယူလေးပဲချုပ်ပေးထားပါတယ်ရှင့်စကတ်လေးကိုကျွန်တော်တို့ကပုံမှန်၃လောက်လို့မဟုတ်ဘဲနဲ့မှဒီလိုကြိုးကြည့်လေးနဲ့ဒီဇိုင်းလေးဆက်ပေးထားပါတယ်ရှင့်အားလ